မင်္ဂလာပါဒီကနေ့စက်တင်ဘာ28ရက်ဟာဆရာနာသိမ့်မှု1335ရက်နေ့ဖြစ်ပါတယ်ဒီဘက်မှာဆိုလို့ရှိရင်ကချင်ရခိုင်နဲ့ရှမ်းမြောက်ကတိုက်ပွဲသတင်းတွေအပြင်လေကြောင်းနဲ့ရေပေးကြောင်ပြည်သူတွေထိခိုက်ရတဲ့အကြောင်း DVB ကစူးစီးထားပါတယ်တိုက်ပွဲသတင်းတွေကိုမပြောခင်သတင်းအကျဉ်းတွေကိုအရင်တင်ပြခြင်းပါတယ်စစ်ကောင်စီက EAO နဲ့ PDF တွေကိုလက်နက်စွန့်ပြီးနိုင်ငံရေးအရရွေးကော်ပွဲဝင်ဖို့စက်တင်ဘာ26ရက်နေ့မှာဖိတ်ခေါ်လိုက်ပါတယ်။ဒီဖိတ်ခေါ်ချက်ကိုကချင်လွတ်လပ်ရေးကောင်စီ KIC ရဲ့ဒုတိယဥက္ကဋ္ဌဖြစ်တဲ့ဒုတိယဗိုလ်ချုပ်ကြီးဂွန်မော်ကတော့ဘာကြောင့်အာဏာလွှဲပြောင်းယူလိုက်ရတာလဲဆိုတာကိုထုချေလွှာတင်ပြတာနဲ့ဒကောင်စင်းကောက်မှာဖြစ်ကြောင်းကြေညာတဲ့ထုတ်ပြန်ချက်ပဲဖြစ်နေတယ်ဆိုပြီးတော့ထောက်ပြထားပါတယ်။ဒုတိယတစ်ခုကတော့နိုဝင်ဘာလထဲမှာနယူးဒေလီမြို့မှာကျင်းပဖို့ရှိနေတဲ့နှီးနှောဖလှယ်ပွဲကိုတက်ရောက်ဖို့IUG အပါအဝင်ချင်းမြို့သားတပ်ဦး CNF ကချင်းလွတ်မြောက်ရေးတပ်မတော် KIA နဲ့အာရခတပ်တော် AA တို့ကိုအိန္ဒိယဘက်ကဖိတ်ကြားခဲ့တာပါဒါဟာကောင်းမွန်တဲ့အရေးဖြစ်ပြီးမြမအရေးမှာအိန္ဒိယဘက်ကချင်းကပ်ပုံပြောင်းလာတာလို့လေးလာသူတွေကတော့သုံးသပ်ထားကြပါတယ်အခုတော့တိုက်ပွဲသတင်းတွေစီကိုတွားရအောင်ပါပထမအဆုံးကချင်းသတင်းအကျဉ်းနဲ့တင်ဆက်ချင်ပါတယ်ဖားကန်မြို့နယ်ထဲမှာပဲရှိတဲ့ဆိုင်းတောင်တဲကဟိုတယ်တိုက်ပွဲကတော့ရပောင်း20ကြော်ကြာကြာမြင့်လာပြီးစစ်ရေးကလည်းပို့ပြီးတော့ကျေပြန့်လာပါတယ်စက်တင်ဘာ25ရက်နေ့မှာဆိုရင်တညနေလုံးတိုက်ပွဲပြင်းထန်ခဲ့ပြီး KIA KBDF တွေက Lucky Man Hotel နဲ့ KTB အပြင်ဖားကန့် Viewer ဂုံးကိုပါလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့ကြောင်းဒေသခံတွေကပြောပါတယ်ထိခိုက်သေဆုံးရတဲ့ပြည်သူအရေအတွက်50ထက်မနည်းရှိလာပြီးဖားကန့် Viewer ကနေလက်နက်ကြီးတွေနဲ့လေကြောင်းပစ်ကူတွေကြောင့်လည်းနေအိမ်400လောက်ထပ်မနေပျက်စီးခဲ့ရကြောင်းဆိုပါရယ်အခုဆိုရင်ဖားကန်းမြို့တွေကပြည်သူတွေပါစစ်ရှောင်နေရပြီးကုန်ပစ္စည်းတချို့ပြက်လက်မှုတွေရှိလာတာကြောင့်စစ်ရှောင်တထောင်ကျော်ဟာအရေးပေါ်အကူအညီတွေလိုအပ်နေကြောင်းပြောပါရယ်နောက်တစ်မြို့ကတော့မိုးမောက်ပါမိုးမောက်ဘက်မှာတော့ခမာယ430တက်ကို KIA ကတင်ပိုက်ပြီး၄ရက်အကြာမှာပဲစစ်တပ်ကအင်အားသုံးပြီးတော့တံပြန်ထိုးစစ်ဆင်နေတာပါရှိချောင်းတက်ကူပို့တာအပြင်လေချောင်းနဲ့လက်နက်ကြီးတွေပါတုံးနေပေမဲ့တလားကြော်လာတဲ့အထိပြန်မသိမ့်နိုင်ပဲအောင်မြေကြီးရွာနားတဝိုင်းမှာတိုက်ပွဲတွေနေတိုင်းဖြစ်နေကြောင်းသိရပါတယ်အတိမပြုတ်နိုင်သေးတဲ့သတင်းတွေအရာတော့စစ်တပ်ကဆွန်ဘရာဘုံမြို့ကိုပါပြန်သိမ့်နိုင်ဖို့စီစဉ်နေတယ်လို့ဆိုကြပါတယ်အခုတော့ရှမ်းမြောက်ဘက်ကိုသွားရအောင်ပါရှမ်းပြည်နယ်မြောက်ပိုင်းမှာတော့မိုင်းရဲမှာစစ်ရေးတင်းမာနေပြီးတီဘောနဲ့တောင်ခန့်မှာတိုက်ပွဲဆက်ရှိနေတယ်လို့နားလည်ရပါတယ်တီဘောမှာတော့ခလာယာ23ခမာယာ503နဲ့504တက်တွေရှိပြီးတော့စက်တင်ဘာ26ရက်မှာတော့ TNLA က503တက်ကိုတင်နိုင်ပြီလို့ဒေတာသွင်းသတင်းဌာနတွေကဖော်ပြပါတယ်။ဒါပေမဲ့ TNLA ဘက်ကတော့စက်တင်ဘာ28ရက်မွန်းတဲ့အချိန်ထိဒါနဲ့ပတ်သက်လို့အတည်ပြုထုတ်ပြန်တာမရှိသေးပါဘူး။နောက်တစ်မျိုးကတော့နောင်ချိုပါ။ဒီနောင်ချိုဘက်မှာဆိုလို့ရှိရင်စက်တင်ဘာ25ရက်ညပိုင်းကတောင်ခမ်းဘက်ကနေပြီးတော့လက်နက်ကြီးတန်းတွေစုညံအောင်ကြားခဲ့ရပြီး26ရက်မှာလည်းတိုက်ပွဲတွေဆက်ရှိနေတယ်လို့ဒေသခံတွေကပြောပါတယ်။ဒါအတူနောင်ချိုမြို့ပြင်ကိုလည်းမနေ့ကလက်နက်ကြီးနဲ့တုံးချက်ပစ်ခဲ့ကြောင်းသိရပါတယ်။မိုင်းရဲ့ဘက်မှာတော့ဟိုရရွာနာမှာစစ်ရေးတင်းမာနေပြီးဒေသခံတွေတိမ်းရှောင်ခဲ့ရတာပါ။ဒါအတူပဲစစ်တပ်ကရှမ်းမြောက်မှာလက်လွတ်ထားတဲ့မြို့တွေကိုပြန်သိမ်းနိုင်ဖို့ခိုလံအခြေဆိုင်အရှိအလဲပိုင်းတိုင်းစစ်ဌာနချုပ်ကနေတဆင့်မိုင်းရဲ့တန့်ရန်နဲ့ဒီနက်လန်ဘတ်တွေကိုစင့်အားတွေပို့ဆောင်နေတယ်လို့သိရပါတယ်။အခုတော့ရခိုင်သတင်းအကျဉ်းနေစီတွားရအောင်ပါ။ရခိုင်မှာတော့အေကမောင်တော်မြို့ကိုအလုံးစုံသိမ့်ပိုင်နိုင်ဖို့နခခငါကိုဆက်လက်ထိုးစစ်ဆင်နေတာလို့နားလည်ရပါတယ်။ဒါအတူပဲဂွားနဲ့ဂျင်ဂလီဂျားမှလည်းစစ်ရေးသိမ်းမှနေပြီးအရိကဒေသခံတွေကတော့ရိခပြက်လက်မှုတွေနဲ့ရင်ဆိုင်နေရပြီလို့ဒေသခံတွေကပြောပါတယ်။အနောက်ပိုင်းတိုင်းစစ်ဌာနချုပ်အခြေဆိုင်ရာအမ်မြို့နယ်ဘက်မှာလည်းထိတွေ့တိုက်ပွဲတွေဆက်ရှိနေပြီးစစ်တပ်ကတပ်ခုတွေပို့နေကြောင်းဒေသခံတွေကပြောပါရယ်မြန်မာသတင်းအချက်အလက်စီမံခန့်ခွဲမှုယူနစ် MIMU ရဲ့အစီအခံစာအရဩဂတ်စ်လမှာရခိုင်ပြည်နယ်ရဲ့စားတော့ကုံစည်းနှုန်းဟာဇူလိုင်လကထက်17ရာခိုင်နှုန်းအထိတက်လာပြီးတခြားကုန်စည်တွေကတော့23ရာခိုင်နှုန်းအထိတက်လာတယ်လို့ဆိုပါရယ်ရှမ်းမြောက်နီတူရခိုင်မှာစစ်တပ်ကလေကြောင်းဘုံကျဲတိုက်ခိုက်တာတွေကိုမကြာခဏပြုလုပ်နေပါရယ်အခုတော့လေကြောင်းတိုက်ခိုက်မှုတွေအကြောင်းတင်ပြခြင်းပါတယ်အခုစတင်မာလာထဲမှာပဲလေကြောင်းတိုက်ခိုက်မှုကြောင့်ရှမ်းပြည်နယ်ရခိုင်ပြည်နယ်နဲ့မန္တလေးတိုင်းဒေသကြီးတို့မှာထိခိုက်သေဆုံးသူအများဆုံးဖြစ်ခဲ့ပါတယ် DVV ကလက်လန်းမိသလောက်ပြုစုထားတဲ့စီးရင်တွေအရာတော့
စတေမာတရက်ကနေ26ရက်မနက်ပိုင်းအထိလေကြောင်းတိုက်ခိုက်မှုစုစုပေါင်း114ကြိမ်အိမ်မှာတေဆုံးပြည်သူကတော့195ယောက်နဲ့ဒဏ်ရာရသူက196ယောက်အထိဒဏ်ရာရခဲ့တာဖြစ်ပါတယ်။တဆက်တည်းမှာပဲလေကြောင်းတိုက်ခိုက်မှုတွေနဲ့အကူအလာတွေမှာရှေ့ဘေးအန္တရာယ်ကိုလည်းမြန်မာပြည်အနှံ့အပြားမှာကြုံတွေ့ခဲ့ရပါတယ်။ အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီကတော့မုံတိုင်းအချိန်ကြောင့်ပြည်သူတိန်းတဲ့ချီရေးဘေးဒဏ်ခံစားနေရပြီးတိတ်ဆုံးတဲ့ပျောက်ဆုံးသူစုစုပေါင်းက1000ကျော်အထိရှိတယ်လို့ထုတ်ပြန်ပါတယ်။ဒါပေမဲ့အန်ယူဂျီရဲ့စစ်ကောင်စီရဲ့စီးရင်တွေကကွာဟနေပါတယ်။စစ်ကောင်စီကတော့ရေးဘေးတင့်သူ95ကျော်ရှိပြီးတိတ်ဆုံးသူကလေးရတစ်ဆက်96ယောက်ဒဏ်ရာရသူ48ယောက်နဲ့ပျောက်ဆုံးသူက83ယောက်ဖြစ်တယ
ဒီနေ့ဆက်တင်မှာ29ရက်ဟာဆရာနာသိမ်းမှုထောင်300ရာနဲ့30ငါးရွေဒေသကနေနဲ့ထုတ်ပြန်ချက်တွေကိုကိုးကားထားတာဖြစ်ပြီးသက်ဆိုင်ရာအဖွဲ့တွေရဲ့ထုတ်ပြန်ချက်ကပဲအတည်ဖြစ်ပါတယ်။နောက်ဆက်တွဲသတင်းတွေကိုတော့ DVVရဲ့ website, Facebook နဲ့ YouTube channel တွေမှာအချိန်နဲ့သတင်းကြီးပေါ်ပြပေးနေပါတယ်ခင်ဗျာ။